ပြီးဖို့ကြံနေရအများကြီးကြံနေတယ်ဒီနိုင်ငံအနေနဲ့ဘောနော်လူတွေအင်ရှူရန့်မရှိတာလူတွေတူးချင်းဝင်ဝေးတအားနေတာဒါတွေအကုန်လုံးကတက်နိုလော်ဂျီကောင်းကောင်းဆက်ဖို့လုပ်ပေးလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနည်းပညာကျွမ်းကျင်တဲ့လူငယ်တွေဟိုစီးပွားရေးလောကထဲမှာတက်နိုင်တဲ့မြန်နေရာပေးပြီးတော့အတူတူတွဲပြီးတော့လှုပ်လှုပ်စေချင်ပါ